ဟုတ်တယ်ဟုတ်တယ်ဒီကိစ္စနဲ့အကြောင်းပြီးပြီးတော့ဘုံနဲ့ဘောရောက်နေရောက်နေရပြီးတော့အမှန်အများကြီးကောင်းတဲ့သူတွေကြားတော့လေသွားနေရတယ်နှစ်လိုက်သုံးလိုက်ပဲရှိတယ်ဆရာဝင်လို့လို့အင်ဂျင်နီယာလို့လို့ဟုတ်တယ်ဟုတ်အဲ့လိုလူကြီးတောင်တက်သူသွားရတော့သွားရကျွန်တော်နိုင်ငံသွားတရားလိုက်သိမရှိဘူးအမှုလည်းနိုင်ငံစင်းရဲ့စင်းရဲ့အတွက်လူငယ်မှာ ဟုတ်တယ်သူဆရာဝင်တော့ကတော့သူထဲနေစာရေးပေါ်ဘလောက်ဝင်ရှိရှိကျွန်တော်စာပေအင်ဒပ်စထရီအင်ကမ်ပြီးသူ့ကိုဘဝကိုသူကဟိုဘယ်လိုခေါ်လဲလိုက်စစ်ပဖြစ်နိုင်လို့ယူဆရတယ်အဲကျွန်တော်လူငယ်အင်္ဂလန်မှာမိုးတဲ့ကလေးတယောက်တာကြီးလာရင်စာရေးဆရာဖြစ်ရှင်တဲ့ဝက်ကမ်တာကြီးလာရင်ဒီဇီအိုင်ဖြစ်ရှင်တဲ့ဝက်ကမ်တာကြီးလာရင်ဒီအမှုပညာရှင်ဖြစ်ရှင်တဲ့ဝက်ကမ်ဟုတ်လို့
ရှင်ကိုပြီးတော့ထင်ကြီးဒါကြောင့်ကျွန်တော်စာရေးဆရာပုံကိုထဲမှာတရားမြင်တာလေအောင်မြင်ရေးပြီးတော့ကျွန်တော်စပီးစုပ်ပြန်နေလေကျွန်တော်ရေးရစာကိုကျွန်တော်ကြိုက်ပါဒါကျွန်တော်အချင်းဝတ္ထုရေးဆရာကြီးတွေရှိရဲ့ချင်းဝတ္ထုရေးဆရာကြီးတွေဘယ်တော့မှတော့လူရှိထားမပြဘူးဘာလို့လဲဆိုတော့သူစာသကလုံးလေးတွေပြုတ်နေပြီကာဝါလေးတွေကတကယ်ကိုပဲစိတ်ကူးရင်ကြီးကြိုက်တယ်ဒီဆရာကြီးကိုမြင်တော့68နှစ်ရှိတယ်အဲသူဝတ္ထုဘယ်တော့မှမရပါဘူးနေသားကြီးကကျွန်တော်စာအုပ်တွေမှာကျွန်တော်ပုံတွေထည့်တယ်ပြီးတော့တချို့ဝေဖန်ကြကျွန်တော်နေသားကြီးကမင်းသားဖြစ်နေတယ်ကျွန်တော်တို့ကပြောဆရာစာရေးဆရာကမှလှတယ်စာရေးဆရာပဲကိုယ့်ပုံကိုထည့်ပြရတာဒါမှလည်းမဟုတ်ပါဘူးကျွန်တော်ရဲ့ဒီလူငယ်ပထမဆုံးကပြောကျွန်တော်လူ့ဘွယ်စီမှာစာရေးဆရာရဲ့ income ပေါ့နော်ဥပမာစာရေးဆရာတယောက်က popular ဖြစ်တယ်စာရေးဆရာတယောက်ဒီလူ့ဘွယ်စီကအားကြရတယ်လို့လူငယ်တွေမြင်လာရင်လူငယ်စာရေးဆရာလို့ထင်တယ်ရှိတာပါလေလက်ရှိမှာအစိုးရတယောက်မင်းသားတယောက်ကိုသူတို့အားကြတဲ့နှုန်းနဲ့လူငယ်စာရေးဆရာတယောက်ကိုအားကြရင်တော့ကွာနေတာဟုတ်ကွာနေတော့ကျွန်တော်တို့ industry ဝင်မှုကျွန်တော်ကသူတို့ကမင်းသားလို့လုပ်တယ်အစိုးရလို့လုပ်တယ်ဆရာဝန်လို့လုပ်တယ်နိုင်ငံထပ်ထပ်မယ်စာရေးပါဆိုတော့ industry မှာအရေးချင်းရှိတဲ့သူတွေနည်းနည်းလာဒါပေမဲ့ industry တဲမှာလည်းကျွန်တော်အနည်းနာခံနေလုပ်နေတယ်ရှိပါတယ်ဒါပေမဲ့ကျွန်တော်တို့ကဝင်နှုန်းနေတာပေါ့ကျွန်တော် management ကတခုရှိတယ်။ငါပြောသေးသေးပြည့်ရင်ညောက်ပြီပဲလာပါမယ်။ဟုတ်ကဲ့ဟိုက်တဲ့ရောင်းကြီးလာတာမဖြစ်ရင်ညောက်ပြီပဲလာပါမယ်။ကျွန်တော် industry ကလည်းကျွန်တော်ဒီလိုဖြစ်တယ်လို့ယူဆ။အဲ့လိုဖြစ်လို့ industry တွေကသူတွေကိုကျွန်တော်အရေးချင်းရှိလို့ပြောတာမဟုတ်ဘူးနော်။အနည်းနာခံနေလုပ်နေဆရာကြီးရှိပါဒါပေမဲ့ကလူ100ယောက်လူတော်ထွက်မဲ့ကိစ္စကဘာရောက်ပဲထွက်တာပေါ့။100ယောက်ထွက်မဲ့ကိစ္စက300ယောက်ပဲထွက်တာပေါ့။ကျွန်တော်တို့ဒီ region နဲ့တွားနေတာဖြစ်ပါတယ်။ဒါတော့ဝင်ပြီးတော့ personal marketing လုပ်လိုက်တာတက်တည်ပြင်တာပဋိဌာဆိုတာပေါ့နော်။ကျွန်တော်တို့ဒီကြောနေတာတော့ plan ပါ။နောက်တစ်ခါကျတော့ self discipline နော်။ကိုယ်ပိုင် self discipline လေးရှိလာတယ်။ဘယ်အချိန်မှာမလုပ်လဲဆိုတဲ့ plan လေးရှိလာတယ်။ If you clarification of life goals ဘဝမှာကိုယ်ပါဖြစ်ချင်လဲဆိုတာကိုရှင်းရှင်းလင်းလင်းသိလာတယ်။အဲ့ဒါဒီအောင်မြင်မှုရဲ့အစပဲကျွန်တော်တို့က။ဥပမာကျွန်တော်တို့ပြောမယ်အောင်မြင်မှုဆန္ဒမရတဲ့အောင်မြင်မှုကိုကျွန်တော်ဂျာမနီမှာရေးတဲ့ဆောင်းပါးလို့တော့ကြိုက်တယ်။အဲ့ဒါဘာပြောလဲဆိုတော့ကျွန်တော်လည်းရှေ့ဘွေးတွေမှာပြောပြလာပါ။ဘဝမှာကျွန်တော်တို့အောင်မြင်မှုအတွက်ဘယ်အချိန်မှာစအောင်မြင်လဲ။ရည်ရွယ်ချက်တစ်ခုရှိလာတယ်စအောင်မြင်တယ်။ဥပမာကျွန်တော် example လေးတစ်ခုပြောတယ်။ကျွန်တော်နယူးယောက်ကိုသွားမယ်နေတိုင်းရော။နေတိုင်းရောနယူးယောက်ကိုသွားမယ်ဆိုရင်နယူးယောက်ကိုသွားဖို့ဗီဇာလိုပါတယ်။ passport လိုပါတယ်။အင်္ဂလိပ်အင်္ဂလိပ်အင်္ဂလိပ်လည်းလေအင်္ဂလိပ်ထည့်ရတယ်။အဲ့တော့နယူးယောက်ကိုကျွန်တော်တကယ်ရောက်မှပြောတာကကျွန်တော်နယူးယောက်ကိုသွားဖို့ပြင်နေတဲ့အချိန်မှာကျွန်တော်ဆွေးမျိုးလို့ကျွန်တော်လိုက်ပြီးသွားအောင်လား။ကျွန်တော်ပင်နေနယူးယောက်ကိုသွားတော့မှာအဲ့ဒီအခြေကြီးကကျွန်တော်တို့ပြောရတော့စိတ်ထဲမှာပြောတယ်အဲ့တော့ဘဝမှာလည်းအဲ့လိုပဲကျွန်တော်တို့ရောက်ရှင်တဲ့နေရာတစ်ခုကိုစိတ်ထဲမှာတားကြက်လုပ်လိုက်တယ်ငါဒီအသက်55ပြည့်တဲ့အခါမှာမြန်မာနိုင်ငံရဲ့ထိတ်တဲတစ်ထိတစ်ယောက်ဖြစ်ရမယ်အဲ့ဒီရွယ်ချက်ကြီးရှိတဲ့အခြေအစားလေးတိုင်းကိုစပြောတယ်အဲ့တော့ကိုယ်ဒီရွယ်ချက်ရှိပြီဆိုရင်မရှိတဲ့သူတွေစအောင်နေပါဘူးအဲ့ဒါဒီအဲ့ဒီရွယ်ချက်ကိုရောက်ဖို့ကြိုးစားနေတဲ့အခြေအားကျွန်တော်အိမ်ကြီးထဲနေတဲ့အခြေကျွန်တော် passport လျှောက်တဲ့အခြေဗီဇာလျှောက်တဲ့အခြေနယူးယောက်ကိုတကယ်ရောက်သွားရင်လည်းပြောတာပါအဲ့တော့ကျွန်တော်တို့ကဘဝမှာရည်မှန်းချက်တစ်ခုရှိပြီဆိုတာနဲ့မရှိတဲ့သူတက်ဆိုင်ကအောင်မြင်တယ်လို့သုံးသပ်နေရပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ life plan တစ်ခုရှိခြင်းအပြင် accountable for your progress ကိုတာဝန်ကိုယူစိတ်တွေရှိရတယ်။ကိုယ်ဒီအသက်45ဖြစ်တဲ့အခါမှာဘီလီယံတစ်ထိပ်တစ်ယောက်ဖြစ်ရလို့တားခဲ့ထားမျိုးအသက်35နှစ်လောက်ထိတိတ်တရားလို့တော့မပိုင်ဘူးဆိုရင်အဓိပ္ပာယ်မရှိဘူး။နော်ကျွန်တော်တို့ကိုယ့်ကိုယ်ကိုပြန် shutdown balance လုပ်တာနိုင်တယ်ပေါ့နော်။ Be encourage you to look for new ways.ကိုဒီလက်အစ်တွေပေါ့ခုနဒီနန်းတော်ရှေးဆရာတွေလိုပဲသူဖြစ်နေတာဆိုတော့လေဒါနဲ့လက်တွေမှာ real နဲ့မကိုက်တဲ့အခါမှာ alternative voice နဲ့သွားတာပဲကျွန်တော်နိုင်ငံကလည်းတချို့ရှိရလေမင်းသားဖြစ်နေဒီတရုတ်ဆောင်လုပ်ကြတာနောက်တော့ driver ဖြစ်ပြီးအောင်မြင်တဲ့သူတွေလည်းအများကြီးပဲဒါပြီးခုနပြောသလိုကို new way ဆိုရှာနေတယ်နောက်အရေးကြီးဆုံးတစ်ခုကတော့ give you a feeling of achievement and satisfaction on achieving each step and goal ကျွန်တော်စာရေးဆရာဖြစ်ဖို့လေးတိုင်းကိုကြိုးစားရတယ်။စာရေးဆရာဖြစ်ဖို့လေးတိုင်းကိုကြိုးစားတဲ့အချိန်မှာကျွန်တော်စာရင်ဆိုင်ဥတည်ပေါ်တစ်ခုမှာပထမရတယ်။ဒါဆိုရင်ကျွန်တော်ဒါပြီးကျွန်တော်
life goal အတွက် first achievement တွေအဲဒီ first achievement တွေကြောင့်ကျွန်တော်အားတက်တယ် another goals ကိုကျွန်တော်ထပ်ချတယ်ထပ်ပြီးတော့အောင်မြင်တယ်ပြောချင်တာ small wins တွေပေါ့ small wins တွေနဲ့ကျွန်တော် big win ကြီးကိုတိဆောက်ရတာကျွန်တော်တို့မြေပါလူမျိုးတွေကတစ်ခါပြင်ကြရင် small fail ကိုတိတ်ကြောက်တာ small fail ကိုကြောက်တဲ့အခါမှာကျွန်တော်တို့မှာဒီနေရာနေပုံနေရာသွားမယ်ကျွန်တော်ပြုတ်ကြောက်မှာကြောက်လို့မသွားဘူးပြောကြမှာကြောက်လို့မသွားရင်မရဘူးကျွန်တော်မြန်မာလူမျိုးတွေက comfort zone လို့ခေါ်တဲ့တတ်တောက်တတ်တာ level မှာနေတယ်လုံးဝရှုံးတာမကြိုက်ဘူးရှုံးတာကလည်းမိတ်မသွားဘူးဒါတော့လုံးဝရှုံးမခံဘူးစဉ်းစားကြည့်အောင်လုပ်တယ်အဲ့တော့ကျွန်တော်တိုးတက်တဲ့မှာမတိုးတက်ဘူးယူရိုပြို့ဘာလို့လူတွေကဘာဖြစ်နေဆိုတော့ small fail ကိုမကြောက်သွားမယ်လဲကြမယ်လဲကြတယ်ပြန်ထမယ်ခုနကလေးရှစ်ခါထမယ်အရေးကြီးတာကသွားနေဘူးမလဲမကြောက်ဘူးမဟုတ်ဘူးအဲ့တော့သူတို့ကလုံးဝမသွားနိုင်တဲ့ဘယ်လိုဖြစ်ဖြစ်ချင်းသွားနေကျွန်တော်တို့ကလုံးဝမသွားဘူးအဲ့တော့ကျွန်တော်တို့ဒီ small fail တွေကိုကြောက်ပါမယ်။ကြိုးစားတဲ့အခါမှာ grade ရှုပ်ပါမယ်။ရှုပ်နေ small fail ပြန်ကြိုးစားမယ် on the right track against small fail on the right track and then finally we reach to the big wins. အဲ small fail တွေနဲ့ကျွန်တော် big win ကြီးကိုတိဆောက်ရဖြစ်ပါတယ်။ဒီနေရာမှာကျွန်တော်တို့လူတိုင်းရဲ့ထပ်ဖန်တရားထင်အောင်ကြားမှုတွေ Thomas Edward Edison တွေသူ့ကိုမီးလို့ဒီထွင်တဲ့အခါမှာမီးကိုဒီထွင်တဲ့အခါမှာ Daniel Danielis ကမီးတယ်ဆရာဒီမျိုးဒီထွင်တဲ့အချိန်မှာတဲ့အချိန်ပေါင်း1000ရောက်မှာမအောင်မြင်ခဲ့တော့တဲ့နော်999ချိန်ဆရာစမ်းသပ်ပြီးမအောင်မြင်ခဲ့ဘူးနော် Thomas Edward Edison ကပြောလို့ဆိုတော့ငါမီးကိုဒီထွင်တဲ့အချိန်မှာ999ချိန်မအောင်မြင်တာမဟုတ်ဘူးတဲ့ဒီမီးကြီးကိုငါဒီ999ဆင့်နဲ့ဒီထွင်ခဲ့တာအဆင့်ပေါင်း999ဆင့်နဲ့ဒီထွင်ခဲ့တာသူကြဆုံးတယ်လို့ယူဆအောင် What that mean one step one step one step fail ဒီလည်းဘဝမှာ step လေကိုယ့်ရဲ့ကြိုးစားမှု record တွေကြဆုံးမှုအတွက်ကျွန်တော်ရှက်ဖို့မလုပ်ဘူးရှုံးနေမှုအတွက်ရှက်ဖို့မလုပ်ဘူးမကြိုးစားတာအတွက်ပဲကျွန်တော်ရှက်တယ်ကျွန်တော်ဆိုပြန်ခွေးတွေပြန်တာတိတ်ပါတာပါလားနေတိုင်းရငယ်လေးကျွန်တော်မော်ဒယ်တိုင်ခွေးတွေတိုင်ခွေးကျွန်တော်မှာမော်ဒယ်တိုင်တယ်လေးရှိတယ်ခွေးတွေကမက်တင်မှုတွေနဲ့ကျွန်တော်တို့ဒီကုန်းဆန်တာမှာပြောတော့မက်တင်မှုတွေကကျွန်တော်เนี่ยအခုမှစပြုတ်ပြန်တော့ဆရာရမဟုတ်ဘူးမမိုးကျွန်တော်16နှစ်လောက်တော့မမိုး best body beauty ပြေးဘူးလေမမိုးမမမီကျွန်တော်အဲကြောင့်ငယ်လေးကမော်ဒယ်က professional ကြောက်တယ်ကောင်ကျွန်တော်အခုကတော့ဒီစင်ပေါ်တက်တဲ့exposure ရအောင်ပြီးရင် personal grooming ရဝတ်တဲ့စားတဲ့အောင်ကျွန်တော်ငယ်က professional mode ပဲ volunteer mode ပြန်လေးလာမယ်အဓိကကိုယ်ယုံကြည်ဖို့ပေါ့နော် self confidence ရှိအောင်လုပ်ပါပြန်ဝဲဆိုတဲ့လေးလေးတော့ဘာလို့ပြန်လဲဆိုတော့ပြန်ဝဲပြန် challenge ဖြစ်တယ်လေကိုယ့်ကိုယ်ကိုပြန်ဝဲဆိုတဲ့ဒီမှာကျွန်တော်ပြီးခဲ့တဲ့ဟိုတလားတော့ပါပဲ business plan တိုင်းကို your best season မှာကျွန်တော်ပြန်လာမယ်ကျွန်တော်လည်းမိတ်တယောက်နဲ့ကျွန်တော် group ပဲတိုင်းတယ်ကျွန်တော် first month နဲ့မရခဲ့ဘူး second month ရတယ်အဲဒါ film မဟုတ်ဘူး second နဲ့ဒါဆိုကျွန်တော်ခဏတော့စိတ်လေးကြာပြန်ပြန်ထားအဲ့တော့ကျွန်တော်တို့ဟို first man second ရတော့ဖြစ်တယ် first man second ရ second ကအောင်နေတာပဲ second means winners ပဲဘဝမှာကိုကြီးပဲအနေနဲ့နိုင်တယ်လို့ကျွန်တော်ယူဆလို့ရအောင်ဒါပေမဲ့ပြိုင်ပွဲတစ်ခုပြိုင်လိုက်တယ်ရလည်းတစ်ခုရလိုက်တယ်ရှုံးလိုက်တာပဲဖြစ်စေနိုင်လိုက်တာပဲဖြစ်စေကိုယ့်ရဲ့ performance တက်တယ်ဒါကိုကျွန်တော်တို့ယူဆရမယ်ပြိုင်ပွဲဆိုတာကအိမ်မှာလည်းမနေကြည့်ရတာမဟုတ်ဘူးလေအဲ့ပြိုင်ပွဲတွေကိုယ့်ရဲ့ effort တွေထုတ်ရတယ်တာမန်အချိန်ထက် effort ထုတ်တယ်ဥပမာလေးတန်းကျောင်းစင်ပြေပေါ်မှာစကားပြောရင်ကျွန်တော်ပွဲတရာပြေတော့မှာပဲဒါပေမဲ့အဲ့ဒီ business plan ပြိုင်တော့နိုင်ငံသားတို့တိုင်ကို presentation လုပ်တော့လက်လာတုံ့ပြန်နေတယ်။ဘာဖြစ်လို့လဲ။ပြိုင်ပွဲလို့ pressure ပြောင်းနေတယ်လို့။ဘာလို့လဲဆိုတော့ပြိုင်ပွဲဖြစ်တဲ့အတွက်ကျွန်တော် skill တွေတက်တယ်။အဲ့တော့လူငယ်လို့ကျွန်တော်တို့ပြောချင်တာကကိုယ့်ဘဝရည်ရွယ်ချက်တွေအကျိုးစားပါ။မင်းသမီးဖြစ်ချင်တဲ့သူ volunteer ဝင်ပြိုင်မှာရှုံးတယ်ရှုံးလိုက်ပါဖြစ်တယ် performance တက်တယ်ရှုံးပြရှုံးပြအခုကျွန်တော်တို့အောင်မြင်တဲ့အဆိုတော်တွေမင်းသားမင်းမီးအားလုံးက volunteer ဝင်မှာ mix တွေရခဲ့တယ်ဆိုပေမဟုတ်အဲ့တော့ဆိုင်ရင်းဆရာဖြစ်နေတဲ့လူရဲ့ဆိုင်ကြီးပါအပယ်ခံရပါပဲကျွန်တော်တို့ငယ်ကအပယ်ရွေးခံရအများကြီးပဲဒါနဲ့ဟိုကိုယ်နေရာတစ်ခုရောက်လာတဲ့ခါမှာအောင်မြင်မှုကကိုယ့်စီကိုပြောင်းလာတာဖြစ်ပါတယ်ဒါကြောင့်မို့ give you many small success for play ရှိကြရကိုယ့်ကိုယ်ကို small success တွေဖြစ်စီ Okay တော့ကျွန်တော်တို့ plan တွေရှိလာပြီ plan တွေရှိလာပြီတဲ့ခါမှာအဲ့ plan ကိုအကောင့်ထဲပို့ဖို့အတွက်ကိုတင်တော့တစ်ခါတည်းမှာမဖြစ်ဘူးအလိုမဖြစ်လဲဆိုတော့ခုနပြောတယ်ဒီ set marketing ပေါ့ကိုယ့်ကိုယ်ကို marketing လုပ်တတ်တဲ့အလေးထားကျွန်တော်တို့ society မှာတိတ်မရှိဘူးခုမလူငယ်တွေကအရင်ချင်းရှိတယ်ကျွန်တော်တို့အရင်ချင်းရှိတဲ့သားနဲ့ကျွန်တော်တို့ရာလို့တက်မလာပါလား company ကကျွန်တော်အလုပ်ဝင်တာတော်တော်ကြာပြီကျွန်တော်လည်းကြိုးစားတာပဲဘာဖြစ်လို့ကျွန်တော်ရာလို့တက်မလာတာလဲတခုတော့ရှိတယ်ကျွန်တော်တို့ဒီ tip အားနဲ့ရာဒီ self marketing ကိုယ့်ဘာအရင်ချင်းရှိကြောင်းကိုလူအဖွဲ့ဆီ communicate လုပ်ရအောင်နောက်ကျွန်တော်တို့ဒီ company ဝန်ထမ်းတွေဆိုရင်ကျွန်တော်တို့နိုင်ငံမှာတခုရှိတာကျွန်တော်တို့အတွေ့အကြုံရပါတော့ကျွန်တော်တို့တင်တန်းနေတင်တဲ့အတွေ့အကြုံရကိုယ့်အဖွဲ့အစည်း develop ဖြစ်ဖို့ organization development ကိုအရင်မလုပ်ဘူးကျွန်တော်တို့ personal development လို့ခေါ်တယ်ကိုယ်ရာထူးတက်ဖို့အရင်ကြိုးစားအဲ့တော့ကြာတဲ့အခါမှာဒါဒီဟိုအဖွဲ့အစည်းလည်းမအောင်ပြဘူးကိုယ်လည်းမအောင်ပြကျွန်တော်မိတ်ဆွေပြောင်းကျွန်တော်ဆရာလည်းပြောလို့ရတယ်နာမည်တော့ကျွန်တော်မပြောတော့ဘူးနော်သူဆိုရင်သူကတင်တန်းကြောင်းတစ်ခုမှာ lecturer အနေနဲ့အလုပ်ဝင်တာသူ lecturer ဖြစ်တုန်းကအဲ့ဒီတင်တန်းရဲ့ MD တွေနီးအဲ့ဒီကုမ္ပဏီရဲ့ပိုင်ရှင်တွေပေါ့ပုံမှန်အားဖြင့်ဆိုသူဒီတစ်သက်လုံး MD ဖြစ်လာလို့
ီမက်တက်မရှိဘူးသူဒီဝန်ထမ်းဝါနေမနေရဘူးဒါပေမဲ့သူတို့ကြိုးစားတဲ့အခါမှာသူတို့ကြောင်းကြီးဟာရန်ကုန်ရောမန္တလေးရောကမ်ပတ်တွေအများကြီးဖွင့်လာတယ်သူတို့ group of company အောက်မှာအလုပ်ခုနှစ်မျိုးလောက်လုပ်လာတယ်အဲ့ဒီအချိန်မှာခုနကျွန်တော်မိတ်ဆွေဆရာက lecturer အနေနဲ့ဝင်ခဲ့ပြီမဲ့သူဒီ writer ဖြစ်သွားတယ် managing writer တော့မဖြစ်ဘူးပေါ့နော် director ဖြစ်သွားတယ်အဲ့တော့ဝန်ထမ်းကဘာလို့ director ဖြစ်လာလဲသူဒီသူ့အဖွဲ့အစည်းကြီးအောင်ကြိုးစားနေတယ်သူအဖွဲ့စီကတည်တည်လေးပဲ director နှစ်ယောက်သုံးယောက်လုံးနဲ့လုံလိုက်တဲ့လုပ်ငန်းဆိုရင်ပိုင်ရှင်တွေပဲ director လုပ်ပါပေါ့အဖွဲ့စီကြီးလာတဲ့အခါမှာကဘာနဲ့ချိန်တယ် Asia အထိ target လုပ်လို့ရတဲ့အခါမှာ director ကပိုင်ရှင်တွေရေမလုံရောက်တော့ဝန်ထမ်းတွေကပါ director ဖြစ်လာတယ် That means organization development can carry the personal development အဲကျွန်တော်တို့ဒီနိုင်ငံကိုတိုးတက်အောင်လုပ်ချင်တာကိုယ့်ကိုယ်တိုးတက်အောင်လုပ်ချင်ပဲကိုယ့်ကိုယ်တိုးတက်အောင်လုပ်ချင်တာနိုင်ငံကိုတိုးတက်အောင်လုပ်ချင်ပဲအပြည့်အဝဆက်ဆက်မှုရှိတယ်ဒါပေမဲ့ကျွန်တော်တို့အားနေတာကကျွန်တော်တို့အားနေတာကျွန်တော်တို့လူဖွဲ့စည်းတခုလို့ကျွန်တော်တို့တိုင်တိုင်ကလို့အားနေတာကဒီ personal marketing တော့ကျွန်တော်တို့အားနေပေါ့နော်အဲ့တော့ကျွန်တော်တို့ဒီ Pepsi ဆိုရင်ကျွန်တော်ဒီမှာဒါ Pepsi ရဲ့ sign board ကျွန်တော်တို့ရန်ကုန်မှာတွေ့နေရပြီလက်ရှိမှာ multinational company 4ခုကျွန်တော်တို့နိုင်ငံကိုရောက်လာပြီဒီမှာ multinational နဲ့ international company မတူပါဘူးဒါကိုလည်းကျွန်တော်တို့ကွဲအောင်ကျွန်တော်တစ်ချက်ပြောချင်ပါတယ်အဲ့တော့ company ဆိုတာ3မျိုးရှိတယ်ဒီ national company international company နဲ့ multinational companynational company ဆိုတာကကျွန်တော် local market မှာပဲမြန်မာတိုင်းနိုင်ငံထဲမှာကျွန်တော်ရောက်လာ international company ဆိုတာလင်းတိုင်းကျောင်းလင်းတိုင်းကျောင်း company ဆိုပြီးထောင်းလိုက်တယ်ကျွန်တော်နိုင်ငံတကာကိုကုန်စည်ဆက်သွယ် export import လုပ်တယ်ဒါပေမဲ့ကျွန်တော်ရုပ်ွဲသည်နိုင်ငံခြားမှာမရှိဘူးဒါဆိုကျွန်တော် company က international company multinational company ဆိုတာကကျွန်တော်ရုပ်ွဲတွေကတခြားနိုင်ငံတွေမှာရှိတယ်ဥပမာကမ္ဘာမှာရှိရဲ့ Pepsi တို့ဒီ Apple တို့က multinational company အဲ့လိုရှိတာတော့မှာလင်းတိုင်းကျောင်းရန်ကုန်မှာရုံးချုပ်ရှိပြီးတော့စင်ကာပူမှာရုပ်ွဲဂျပန်မှာရုံးခွဲရှိလို့ multinational company လို့ကျွေးကြော်လို့မရသေးဘူး။သူကရုံးခွဲကဘာမှရှိနေဆိုတော့တိုက်ကြော်ပြီးရှိရမယ်။တိုက်ကြော်ပြီးရှိတယ်ဆိုတော့ကျွန်တော်တို့ရုံးကဒီဘက်တိုက်ပါတယ်။ကျွန်တော်တို့ရုံးကဟိုဘက်တိုက်ပါအဲ့လိုမဟုတ်ဘူးလို့ကျွန်တော်ကကျွန်တော်ရုံးက main ရုံးချုပ်ကအာရှတိုက်ပါဆိုရင်ကျွန်တော်အာရှတိုက်အပြင်ဘက်မှာကျွန်တော်ရဲ့ branch office ဖွင့်နိုင်မှာကျွန်တော် multinational company ဖြစ်တယ်။ Google တို့ကတော့ဒါ multinational company ဖြစ်တဲ့ကုမ္ပဏီပေါ့နော်။လက်ရှိကျွန်တော်တို့နိုင်ငံထဲမှာ multinational company 4ခု conference ဖြစ်ပြီးဝင်လာပြီပေါ့နော်။ Pepsi, Coca-Cola,Apple ကနှစ်ကုန်ရေးလာမယ်။နောက်ဈေးကမ္ဘာဥက္ကဋ္ဌရွှေနဲ့ပေါင်းပြီးတော့ကျွန်တော် 7-Eleven Store ပေါ့နော်။ 7-Eleven Store ဆိုရင်ရန်ကုန်မှာတစ်မြို့နယ်ကိုနှစ်ဆိုင်လုံးဖွင့်မယ်။ဒါတော့သူတို့ scale ကအရင်နေတယ်။စင်ကူမှာဆို 7-Eleven Store ကထောင်ချီပြီးရှိရယ်။စင်ကူမြို့ကလည်းဘုံမြို့သားပဲရှိတာလေ။နောက်ကျွန်တော်ကနောက်ဒီလို multinational company လာပြီ။ကျွန်တော်တို့ဘယ်လိုလုပ်မလဲ။ marketing လုပ်တဲ့အခါမှာကျွန်တော်တို့ local marketing ကအရင်အားနေပါတယ်။ဟိုကကြည့်ကြအောင်သူတို့နိုင်ငံမှာ marketing လုပ်တဲ့ပုံလေးကျွန်တော်ဒါကျွန်တော် success workshop တော့လည်းပြောပြီး။ဒါဆိုရင်ကောကြောင်းတာအဲ့ဒီလိုဘယ်လောက်တော်လဲကျွန်တော်တို့နိုင်ငံကအဲ့လိုကြောင်းကြမတွေ့ရအောင် model လေးရကော့ပြီးတော့လက်ထားတဲ့ပုံလေးနော်ပစ္စည်းကဘယ်ကနေလဲမသိ model ကိုအရင်ကြည့်ရတဲ့ကြောင်းကြတွေ့ရှိတယ်အဲ့တော့ကျွန်တော်တို့ idea marketing မှာသူတို့လုပ်သွားတဲ့ပုံလေးဒါဆိုရင်ဒါတင်ပေါ်ကြောက်စုကြောင်းကြတာနော်ဒါဆိုရင်ကျွန်တော်တို့ဒီရလာအရက်လာတော့မသိကြောင်းကြတာဒါလေးဆိုတော့ကြောက်တယ်ကျွန်တော်ဒီကားပေါ်မှာနိုင်ကြောင်းကြတာကျွန်တော်တို့ရဲ့ parameter ဟာမျိုးပေါ့နော်ကျွန်တော်တို့အထူးလို့ level တက်ထားပြီးမထူးတဲ့ကားကြီးပေါ့နော်အဲ့ဒီကားကြီးပေါ်မှာဒါလေးတော့မဆိုးဘူးဘာလို့လဲကိုယ့်လက်ထဲမှာဒီနာရီကပတ်ပြီးသားဖြစ်သွားရင် Cherry Wood Trophy တို့အဲ့လိုပုံစံကြောင်းရလို့ကြောင်းရမယ်ဆိုရင်ကိုယ့်လက်နဲ့ဒီနာရီကခဏခဏမြင်နေရတဲ့သူတယောက်ကအတ္တရှိတယ်ကြားလို့ဘလို့တင်လာတယ်အဲ့တော့ပေါ့ဝင်တယ်ဒီ Buying Action ကြီးရောက်လာတယ်ပေါ့နော်ဒါလေးဆိုကျွန်တော်တို့ Local မှာသုံးလို့ရတဲ့ဟာမျိုးလေးပေါ့ဒါလည်းကျွန်တော် Gold Price ချင်းဟာဘဝမှာရင်းနှီးမြှုပ်နှံနေခြင်းဆိုတဲ့ဒီ Investment Company တခုကကြောင်းရတာပေါ့အဲ့တော့သူတို့ရဲ့ကြောင်းရ idea တွေကအရင်ကောက်တယ်အဲ့တော့ကျွန်တော်တို့က Multinational Company တွေမြန်မာနိုင်ငံကိုလာပြီကျွန်တော် Local Company တွေဘလို့ပြရလဲကျွန်တော်တို့တွေကဟောငါတို့နိုင်ငံဒီမိုကရေစီဖြစ်လာပြီနိုင်ငံကြီးကပွင့်လဲလာပြီတမနာကြီးကအရန်ပုံပဲ business ကိုအားပြလာပြီငါတို့စီးပွားရေးလုပ်ပြီးနိုင်ငံတကာကို market share တွေလို့တွေးကြော်နေတဲ့အချိန်မှာပဲ multinational company ကြီးတွေကဘယ်ကလေးကကျွန်တော်တို့ကို potential customer အနေနဲ့ကြည့်ခဲ့လဲမသိကျွန်တော်တို့ရှိဖို့ဆိုရောက်လာအဲ့လိုရောက်လာဖို့လဲသူတို့တော့သူတို့မှာ long plan တွေရှိတာနော်ခုက plan တွေအများကြီးရှိလို့အခုချိန်မှာဒီထဲကိုရောက်လာကျွန်တော်တို့ local company တွေ local မှာရှိတဲ့ cola company တွေထိတ်ဆုံးက Pepsi နဲ့ Star ကိုပြန်ရတော့ sorry Pepsi နဲ့ Coca-Cola ကိုပြန်ရတော့မယ်ဘယ်လိုလုပ်ကြလဲ local supermarket တွေ 7-Eleven ကိုရှင်းနိုင်မလားဟိုကကျွန်တော်တို့ကအလုပ်လုပ်ရှင် Thai supplier နဲ့ local supplier ပဲရှိတာ 7-Eleven က global supplier ရှိတယ်ဘယ်လိုရှင်းမလဲကျွန်တော်တို့အဲ့တော့ကျွန်တော်တို့တွေဒီ tip marketing လုပ်ဖို့လိုပါတယ်ကျွန်တော်တို့ကတစ်ခုပဲရှိတယ် market knowledge တော့သူတို့ထက်တာဟိုကကျွန်တော်တို့ education industry မှာကျွန်တော်အခုဆိုရင်crown education เนี่ยเสี่ยวหว่าจอซันเนี่ยปาวจอเจ้านี่ตะคู่ทําหมดใช่ป่ะเราเจอ education industry มาอกุเฉยๆနိုင်ငံเนี่ยไอ้ยีนี้ยกเนี่ยมันไม่ได้อ่ะดิลามียีนี้ยกเนี่ยเราไม่จ๊อกอ่ะรู้เลยเราเจ้าว่าเนี่ยเราตีเลย
တို့အင်္ဂလိပ်လိုလားနေတရားကျောင်းသားတွေနားလည်မှာမဟုတ်ဘူး။ဒါကျွန်တော်တို့မှာ market knowledge ရှိတယ်။အော်ကိုကျောင်းသားအကြောင်းကိုသိတော့ even the english လို့သိတော့ငါတို့ english လို့ပြောတာလည်းငါတို့ကျောင်းသားတွေကနားလေ။အခုနေ irish တယောက် ireland တယောက်အင်္ဂလိပ်လိုလားပြောဒီကောင်တွေဘာတွန်းနေမှန်းသိမှာမဟုတ်ဘူး။အဲ့တော့ကျွန်တော်တို့ local ဆရာတွေမရှိပဲနဲ့တို့ education industry မှာကျွန်တော်တို့က multinational firm တွေမကြောက်ဘူး။ဒါကျွန်တော်တို့မှာ local market knowledge ရှိတော့တခြား family တွေဒီလိုပဲပြင်ထားဖို့လိုတယ်လေ။အဲကျွန်တော်တို့ကတချို့ဟာတွေကြတော့အဲ့လိုမဆိုင်ဘူးပါ။ကိုလာလိုဟာမျိုးဆိုရင်ကျွန်တော်တော်တော်ရှင်းရမယ့်ကိစ္စတွေဖြစ်လာတာပေါ့နော်။အဲ့တော့လူတယောက်ချင်းပါလေကျွန်တော်တို့ marketing လုပ်ဖို့လိုတယ်။ appoint အစည်းလိုက်လေ self marketing လေးလုပ်ဖို့လိုတယ်။ self marketing ကိုဒီကမ္ဘာကျော် marketing အဖွဲ့အစည်းတစ်ခုဖြစ်တဲ့ Charter Institute of Marketing UK ပေါ့။သူက define လုပ်ထားတာ self marketing is about finding your unique abilities and being able to communicate these to others effectively.ကိုယ်မှာရှိတဲ့ unique abilities ကိုရအောင်ရှာမယ်။ကိုယ်မှာရှိတဲ့သူများနဲ့မတူတဲ့စွမ်းဆောင်နိုင်ရရအောင်ရှာပြီးတော့ society ကို communicate လုပ်တာ။ဒါကိုကျွန်တော်တို့က self marketing လို့ခေါ်တယ်။လူတိုင်းမှာအားသာချက်ရှိတယ်၊လူတိုင်းမှာအားနည်းချက်ရှိတယ်။ဒါပေမဲ့ကျွန်တော်ခုနပြောခဲ့တယ်လို့ပဲ everyone cannot perfect. Perfect man or perfect woman တွေကဘာကြီးလို့ဘယ်တော့မှမရှိဘူး။ကျွန်တော်တို့က perfect ကျွန်တော်ဘုရုစင်နေဖြစ်တဲ့လူတိုင်းက perfect မဖြစ်ဘူး။ဒါပေမဲ့ကျွန်တော်ဘာကို create လုပ်လို့ရလဲ perfect team တွေ perfect society ကို create လုပ်လို့ရတယ်။ကျွန်တော်တို့မြန်မာတွေကတစ်ခါတလေ date out နေ။ကဘာ perfect team perfect society တွားတဲ့အချိန်မှာကျွန်တော်တို့က perfect man တွေ perfect woman တွေကိုတည်ဆောက်ဖို့ကြိုးစားနေပြီးတော့ပုံကိုယ်ရေးကိုယ်ကွယ်မှုတွေနဲ့ခေါင်းဆောင်တွေကိုအားကိုးမှုတွေအရင်ပြရတယ်။အဲ့မှန်တော့လူတိုင်းဟာခေါင်းဆောင်ပဲ။ Everyone is leader ပဲ။ American နိုင်ငံမှာသမ္မတ Obama ဟာသူတယောက်တည်း leader မဟုတ်ဘူး။ကျွန်တော်တို့ကတရားသူကြီးချုပ်ကလည်းတရားရေးဌာနကသူလီဒါပဲရုပ်အဆအဆုံးစီးပင်းမှာအမိုက်လဲနေတဲ့သူကလည်းအမိုက်လဲတဲ့နေရာမှာသူလီဒါပဲစိုက်ကားနေတဲ့သူကလည်းစိုက်ကားနေတဲ့နေရာမှာသူလီဒါပဲလီဒါစိတ်မွေးတဲ့အတွက်အမိုက်လဲတဲ့သူကလည်းအမိုက်ကိုပြောင်းပြီးတော့တန့်ပြီးတော့နေစိုက်ကားနေတဲ့သူကလည်းစိုက်ကားကိုလီဒါစိတ်တဲ့စီးစနစ်ကြောက်တော့လေအဲ့သူတို့လူအဖွဲ့အစည်းမှာ everyone is leader အဲ့ sprinter သွားတဲ့အတွက်သူတို့အောက်ကိုနေတာကျွန်တော်တို့ကအခုခေတ်မှာကျွန်တော်တို့ကခုနပြောသလိုပေါ့အမရာကြီးဆိုရင်ကျွန်တော်တော်တော်ပဲစိတ်ညစ်ဖို့ကောင်းတယ်။တကယ်လို့ရှိရင်ကျွန်တော်ဘာလုပ်လဲ။တမရာကြီးထံတင်ပြပါမယ်။ဟုတ်တယ်။တမရာကြီးကိုတင်ပြနေတယ်တော်တော်များတယ်။အဲဆန္ဒဖော်ထုတ်ပွဲတွေကျွန်တော်နိုင်ငံမှာအများကြီးတယ်။ကျွန်တော်ကဆန္ဒဖော်ထုတ်တာကောင်းပါတယ်ဒီမိုကရေစီနဲ့မှာ။သို့တော်လည်းဆန္ဒကိုဖော်ထုတ်ပြီး desire creation ဆန္ဒကိုဖန်တီးဖို့လည်းစူးစမ်းဖို့လိုပါတယ်။ကျွန်တော်တို့ချမ်းသာခြင်းနဲ့ကျွန်တော်တို့လေယာဉ်ကြီးတွေအသိခံရတယ်ကျွန်တော်ဖော်ထုတ်တယ်။အမှန်နဲ့ဒါလို့ကျွန်တော်တို့အသိခံရတယ်ဆိုတာဖြစ်နိုင်တယ်လို့ဖြစ်နိုင်တယ်။တခါတလေမှလည်းဒါ company နဲ့နားလည်မှုတွေရတယ်ဖြစ်နိုင်တယ်။သို့တော်လည်းကျွန်တော်တို့လေယာဉ်တွေပိုက်လာအောင်ကြိုးစားရမယ်ဆိုတာလည်းကျွန်တော်တို့အဲ့ဒီအသိစိတ်ပဲရှိမှလို့လေအစိုးရကကိုဖော်ထုတ်တဲ့ဆန္ဒကိုဖန်တီးတဲ့နေရာမှာအစိုးရကိုလည်းကျွန်တော်တို့ကအပြုသဘောပူးပေါင်းဆောင်ရွက်တဲ့ပုံလို့လေအဲ့တော့ဆန္ဒဖန်တီးတဲ့အလေးထားတွေလည်းဒီမိုကရေစီစနစ်နဲ့အတူမွေးဖွားလာလို့လေအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ take action ကျွန်တော်ဆန္ဒတွေပြနေတယ်အစိုးရရဲ့မြင်နေတယ်ဆိုရင်ကျွန်တော်တို့ society ကရောက်တဲ့တော့မရောက်ဘူးဒီမိုကရေစီစနစ်ဆိုတာဝန်ကလေးကျွန်တော်တို့တရားကိုချက်ချင်းရောက်သွားတာမဟုတ်ဘူးအမေရိကန်ရဲ့လက်ရှိ perfect democracy ဒီနှစ်ရာချီပြီးတည်ဆောက်ခဲ့ရတယ်ကျွန်တော်ကားတစ်စီးလိုပဲကားဒီ frame မတောက်မဲနဲ့ speed ကိုတင်လိုက်မှောက်သွားပါလေ။အော်ကျွန်တော်တို့လက်ရှိအခြေအနေမှာကျွန်တော်တို့မြန်မာကားကြီးက frame တောက်မတောက်လိုက်တည်တယ်ကျွန်တော်တို့နော်။ Cherry wagon ဆက်တော့မရှိဘူးကျွန်တော်က၄ lane လောက်ကနေကျွန်တော်နည်းနည်း upgrade လုပ်လို့ရှိနေတာ။အဲ့ဒီအခြေအနေမှာကျွန်တော် speed တင်လိုက်မှောက်သွားပါပေါ့။အဲ့တော့ကျွန်တော်တို့က frame ကိုတည်ဆောက်တဲ့အချိန်မှာနည်းနည်းလေးတော့သိခံဖို့လိုပါတယ်။self marketing မှာ what is your usp okay ဒါဆိုရင် self marketing မှာအဓိကအရေးကြီးဆုံးက company တစ်ခုတည်းပဲဖြစ်စေလူတစ်ယောက်ချင်းပဲဖြစ်စေ unique selling point ဆိုခေါ်တယ်ကိုဟာသူများနဲ့မတူတဲ့ရောင်းနိုင်တဲ့ point ပါရှိရတယ်ဒါကိုသိရမယ်ဥပမာကျွန်တော်တို့ဈေးကောင်မှာ product ရှိတယ် service ရှိတယ်ဟုတ်တော့ဈေးကောင်မှာကျွန်တော် business လုပ်တယ်ဆိုတာကနှမျိုးနဲ့ရောင်းတာပါတဲ့ကုန်ပစ္စည်းရဲ့ဝန်ဆောင်မှုရဲ့စီးပွားရေးလုပ်တယ်ဆိုတာလည်းနှမျိုးပဲလုပ်တာပါ growth ရဲ့ profit ရဲ့အဲ့တော့ကျွန်တော်တို့ဈေးပေါ်မှာပစ္စည်းရောင်းတဲ့အခါမှာ USP ရှိတဲ့ပစ္စည်းတွေပဲ unique selling point ရှိတဲ့ပစ္စည်းတွေပဲဈေးကောင်မှာအောက်မြင်တယ်။ဥပမာ Apple iPhone ဒီတခြား smartphone တွေထက်သူ့မှာဘာ USP ရှိလဲ။ Apple iPhone ဥပမာဆိုပါစို့ကျွန်တော်တို့ Samsung က Galaxy က Apple ကိုလိုက်ရှင်နေတယ်လေ။ဒါပေမဲ့ Apple ကိုမရှင်ရတဲ့တခုတည်းသော USP ဒီကျွန်တော် Apple ရဲ့ application ကျွဲဝမှုတော့ Apple Company Apple မှာသူ့ရဲ့ App Store မှာ application ပေါင်းတန်းချီပြီးရှိတယ်။Samsung ကအလောက်အထိမရှိသေးတဲ့အတွက်နောက်က Apple က game တစ်ခုထွက်ပြီးပါ Samsung ကလိုက်တော့အဲ့ဒီအတွက် Apple ရဲ့ USB ကြောင့် smartphone industry မှာသူခုချိန်ကြီးရည်ကြီးနိုင်တယ်။ Apple ကိုကျွန်တော်သိတဲ့ဘောကြတာ Apple ကတော့သူက hardware ရောင်းရုံနဲ့မကလေး။သူ phone ရောင်းလိုက်တာအဓိကသူ့ရဲ့အမြင်မဟုတ်ဘူး။ကျွန်တော်တို့မလုပ်နေရလဲ။မြန်မာနိုင်ငံမှာတော့3000လောက်ပေးလိုက်ရင်ဟို application တွေကအလကားသွင်းလို့ရနေတာပေါ့နော်။နိုင်ငံတကာမှာတော့ကျွန်တော်ပတ်စံပေးပြီးတွေ့ရတယ်လေ။အဲ့တော့ Apple ရဲ့ business model ကြီးအများကောင်းတယ်။
ကျွန်တော်တနေ့ကတခါကျတချို့ product တခုရှိတယ်။နေမဲ့တော့တက်ပြလို့မရဘူးเนาะကျွန်တော်တို့ marketing နေလုပ်ပြီးရယ်ဒီ message ခတ်တဲ့ဒီစီတခုပေါ့เนาะ message ခတ်တဲ့ brand တခုသူက8000ရှိတယ်။ညီမလေးမှာ million နဲ့ချီတယ်သူက customer ရှိတယ်။ဒါပေမဲ့အဲ့ဒီ company ကအရှုံးပေါ်တယ်။ဘာလို့ပေါ်လဲဆိုတော့သူက message ခတ်တဲ့ဒီစီတခုပေါ့เนาะ message ခတ်တဲ့ brand တခုသူကညီမလေးမှာ customer သူက 1000 ချီရှိတယ်။ညီမလေးမှာ million နဲ့ချီတယ်သူက customer ရ